Okay, all okay, mình làm á, thì mình có tại bộ thùng này cũng biểu đạt về mình có nó, tại bộ thùng bộ đấy mình có được 5 con mà đấy, ở sai câu nó, form mình cũng biểu đạt của nó, là rồi nhỉ, tại bộ đi bộ đó trên này mình số thùng bằng ấy, trên thùng bộ đấy mình số, cuối trên này nó bằng ấy, trên phía bên xuống nhé, trên này thùng bằng ấy, trên này khăn sẽ thùng bằng nó. အဲ့ဒါဆိုရင်ဒါကတော့ချင်းခန်းစဲထိုးပြီးတော့နေထောက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကတိုက်ဘွားဖုန်းလေးကိုလေးဝင်ထိုးပြပေးမယ်ပေါ့နော်တိုင်လိုထိုးဖို့အတွက်ကိုဒီမှာနော်တိုင်လိုထိုးဖို့တော့ဒါ20အဲ့ဒါဆိုရင်တိုင်လိုထိုးဖို့ပဲခြေတစ်ခါထိုးပါမယ်ခြေတစ်ခါထိုးပြီးပြီဆိုရင်ဒီ20ပြည့်တဲ့နေရာလေးနားမှာဒီမှာနော်20ပြည့်တဲ့နေရာလေးနားမှာလာမယ်ခြေကိုယူပြီးရင်ဒီလိုလေဒါဆိုရင်တော့တိုင်လိုတစ်ခါရိုက်ပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ကတိုင်ဘွားကိုတင်มาဖြစ်တဲ့အတွက်ကြောင့်ဒီတစ်ပေါက်တည်းမှာပဲတစ်ခါထိုးရပါမယ်နောက်ထပ်တစ်ခါယူပြီးရင်ဒီလိုလေးလာအဲ့ဒါဆိုရင်ကျွန်တော်တို့ခြေတစ်ခုထဲမှာတိုင်တုံးတစ်ခါထိုးတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တိုင်ဘွားထိုးနေလို့ခေါ်ပါတယ်အဲ့ဒါဆိုရင်နောက်ထပ်ခြေတစ်ခုမှာကျွန်တော်တို့တိုင်ဘွားလေးပြန်ထိုးပါမယ်တိုင်ဘွားပေါ့နော်အဲ့ဒါဆိုရင်ဒီလိုလေးယူတယ်ပြီးရင်တိုင်တုံးတစ်ခါအဲ့ဒီပုံမှာပဲနောက်ထပ်တိုင်ဘွားလေးတစ်ခါထပ်ထိုးမယ်ဒါကကျတော့ကျွန်တော်တို့တိုင်တုံးကိုတိုင်ဘွားထိုးတာပေါ့နော်အဲ့ဒါဆိုရင်အဲ့လိုမျိုးအရင်တော့ဆိုရင်ကျွန်တော်တို့ခြေတစ်ခုကိုတိုင်တစ်ခါပဲထိုးတယ်အခုကတော့ခြေတစ်ခုကိုတိုင်တုံးနှစ်ခါထိုးတယ်ပေါ့နော်အဲ့လိုလေးပါဒီမှာပဲနောက်ထပ်တစ်ခါအဲ့ဒါဆိုရင်ကျွန်တော်တို့စုစုပေါင်းခြေကကြတော့ပုတ်ခုမှာပဲထိုးရသေးတယ်တိုင်တုံးကတော့စုစုပေါင်း6ခုရှိမယ်ပေါ့နော်အဲ့လိုမျိုးပါအဲ့ဒါဆိုရင်နောက်ထပ်တစ်ခါဒီလိုလေးပါအဲ့ဒီပေါက်မှာပဲတစ်ပေါက်တည်းကိုပဲတစ်ခါပြန်ထိုးပါဒီလိုလေးပြီးရင်နောက်ထပ်ခြေတစ်ခုမှာတိုင်တုံးနှစ်ခါဆက်ထိုးပါတစ်ခါဒီမှာနော်ဒီပေါက်တည်းမှာပြန်ထိုးမယ်နှစ်ခါဒါကြတော့တိုင်တုံးကိုတိုင်ဘွားထိုးတဲ့နည်းလေးပါဒီကိုဟိုအစုံထိကိုထိုးသွားမယ်ပေါ့နော်ပြီးရင်ပြန်တွေ့ပါမယ်ဟုတ်ကဲ့ဒါကြတော့ကျွန်တော်တို့ခြေလေးအခါ20ကိုတိုင်ဘွားထိုးလေးရလိုက်လေပေါ့နော်ဒီလိုလေးရတာပါလေဒီလိုကိုကိုလေးထွက်လာပြီပေါ့နော်ဒါပေမဲ့တော့ခြေတစ်ခါမှာနှစ်ခါနဲ့ထိုးသွားတယ်ဆိုတော့ဒီလိုလေးထွက်လာတယ်ပေါ့နော်ဟုတ်ကဲ့ဒီနေ့ပို့ပြတာကြတော့တိုင်ဘွားထိုးလေးပါအဲ့ဒါဆိုရင်တကယ်လို့ညာအဆင်ပြေအောင်လို့ရှိရင် comment မှာမေးလို့ရပါတယ်အဲ့ဒါဆိုရင်တိုင်လိုလေးနဲ့ထိုးရတာလေးတွေကိုပြောပြပေးပါမယ်အဲ့ဒါဆိုရင်နောက်ထပ်ဗီဒီယိုလေးမှာပြန်ပြီးတော့တွေ့ပါမယ်အားလုံးပဲကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်